Baptist Church, Kone Pi, Nipale Lule, Tatialu, Emeta, Wandavare, Konita, Gala Dreama, Kakere, Shoktwe Mure, Saint Kho Mure, Mapiopia Nine, Chong Yari, Nya Jigo, Chatan Kepi, Bilo, Chano Yonchi Vare, Ditega Nebiroma, Yinja Mure, the Kadli, Matima Pe, Piapin Simpe, a Chu Miette. Kali, January at that Dama Dang Dalu, Mayare, Damboshi Lare, Payapin Simpede, Ayariule, Dang Data Kuti, Yashi Bibi, Lut, Geno Yonchi Bare, Lu, Bajang Lesro, Gonisure Galaha, Shishin Pioyae, Genero, a Dang Data Kuti, Dodoli, Kay Yaukevi, Surau, Triadlo, Genero. Konita Gala Dreama, Jesu Rory, Ye Dressiarile, Tapi Tapi, Shini Oma, Mame, Suraule, Talami Piochemare, Pajon Chanotilo, Piona in the Lay, Lu May, Chanole, Tenogo, Satin Kera, D. Nip, Much La Soye, Say Nip Baby Pite, Say Nita Gala Dreama, Kakere, Saint Comure, One Neziare, One Daziare. အမျိုးမျိုးကိုဖြတ်တန်းခဲ့ရလို့ဒီနေ့ကြာရောက်တဲ့ဒီအသင်းတော်ရဲ့ကိုနှစ်ပြည့်မှာလဲထိုးနီး၎င်းမဲဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်လို့ကျွန်တော်ဒီနေရာကိုရောက်လာတဲ့အခါမှာဒီမှာရေးထားတဲ့ be a witness ဆိုတဲ့တမန်တော်တစ်ရှိဒါအသင်းတော်ရဲ့မော်တိုဖြစ်တယ်အသင်းတော်ရဲ့ယုံကြည်ချက်အသင်းတော်ရဲ့ခံယူချက်တစ်ခုအနေနဲ့ရှောက်လန်းနေတယ်လို့ကျွန်တော်ယုံကြည်တယ် ဒါကြောင့်မလို့အသင်းတော်ဟာကိုနှစ်တာကာလအတွင်းမှာတမန်တော်တစ်ရှိမှာပြောတဲ့အတိုင်းအစပြုကြဲကနေဒီနေ့အချိန်ထိတသက်တည်အနေနဲ့ဤလောကကြီးထဲမှာဘုရားသခင်ထားတဲ့ကျွန်တော်ရဲ့အသက်တာဘုရားသခင်ထားတဲ့ဤအသင်းတော်ဘုရားသခင်ရဲ့ဘုန်းကိုထင်ရှားတဲ့တသက်တည်အနေနဲ့ဖြစ်နေဖို့ရန်ရည်စူးပြီးတော့မှရည်ရွယ်ပြီးတော့မှ ယက်တီလာခဲ့တာကိုနှစ်ရှိပြီဆိုတာကိုသိရလို့သူပဲဝန်တာပါတယ်ရည်ရွယ်ချက်ကတော့ဘုရားခင်ရဲ့တသက်တည်ဘုရားဘုန်းအတွက်အသက်ရှင်တဲ့အသင်းတော်ဖြစ်ဖို့ပဲဆိုရင်ဆက်ပြီးတော့မှနောက်နှစ်ပေါင်းများစွာထိတိုင်အောင်ဒီနှုတ်ကပတ်တော်မှာလာသည့်အတိုင်းပဲဒီအသင်းတော်ဟာတကယ်ကိုဘုရားခင်ဘုန်းတော်ထင်ရှားတဲ့ဤလောကမှာဘုရားခင်ရဲ့ကောင်းမြတ်ခြင်းကိုတသက်တည်ထူတဲ့အသင်းတော်ဖြစ်ပါစေလို
the Australia, the Dai Loma, Maka, the Kabar Loma, Yauli Yayama, the Gay, the Dim Muire, Gaumia Chin in a Pizone, Athena, Pipazi, Lu, Santa Puare, Shimbolujiga, Tataloni, Athena, Chimwandalu, Minuye, the Tinsagaria, Tapiro Rama, Piozia, Malu, Lao, Mui Chan Lo, Archie, Lu Piotlu, Dine, see Baptist Church. ဖတ်မြို့မှာရှိတဲ့ဒီအသင်းတော်လေးရဲ့တည်င်းစကားဟာလေအနေနဲ့အရရက်တကဘာလုံးထိတိုင်အောင်ပြန့်မွေးပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်အာမင်ဒီနေ့နှုတ်ကပတ်တော်မတော်ခင်မှာကျွန်တော်တို့ဆုတောင်းခြင်းပါတယ်အနန္တတကုရှင်ဖာမျက်စွာတော်ဖျားကိုရောကိုယေရှုတင်ပါတယ်ဒီနေ့နှုတ်ကပတ်တော်ကိုကောင်းချီးပေးပါတန်ရှင်တော်ဝိညာဉ်တော်ဖျားကျွန်တော်တို့ရဲ့အသက်တာကိုစကားပြောပါအလုံးလုံးပါကိုရဲ့အကြံစီ
Tippy kanji nip, a pine echo, pipare, tippy kanji nip, a pine echo. Te no muga, maumai tema, ambue, to a lindo do, call twin or mu do to eat, gong jesu go, popiazi chinga, ue chero mu do, amu, pichai, men season she do, yipio he amu. Tan shin do lu myo pain tai do mu do apaw tin phit cha yi phya thakin a chano go
Dio Yolare Kama. But Jong Yau, we Nayaman, Jano, the game with Thibault. Manega Jano, full gospel, we Nare. Dio Yolaro, Piakin, Jano Pajong, Pio Yamale. Piozia, Romia, Ibe, Shibime. Then on my shire, Yongji Dure, Mandigay, Luate, Nokopato, Piochene, Lujano, Suit down Lare. The game with Piakin, the Yaude Kama. ပြောစရာတွေအများကြီးတဲ့မှာမှာဒီအကြောင်းအရာလေးကိုပြန်ပြီးတော့ဖျားခင်ကကျွန်တော်ပေါ်ပြပါတယ်ဒီနေ့အသင်းတော်ရဲ့ကိုနှစ်ပြည့်မွေးနေ့လည်းဖြစ်တော့အသင်းတော်ရဲ့ခေါင်းစဉ်ပီအဝစ်နက်ဆိုတဲ့နှုတ်ကပတ်တော်လေးလည်းကျွန်တော်တွေ့လိုက်တော့ပို့ပြီးတော့ဒီနှုတ်ကပတ်တော်ဝင်ငါ့ဘူကွန်ဖာမေးရှင်းဖြစ်လာတယ်ကျမ်းစာထဲမှာဖျားခင်ကကျွန်တော်တို့ကိုမှောင်မိုက်ထဲကနေအလင်းထဲကိုခေါ
ပါပြလို့လေဆိုတော့အလင်းထဲကိုမရောက်ခင်ကျွန်တော်တို့ဟာအမောင်ထဲမှာရှိနေတယ်ဆိုတဲ့အတိပဲဖြစ်တယ်အမောင်ထဲမှာရှိနေခြင်းရဲ့အကျိုးရလဲ့နဲ့ဒီမောင်ထဲမှာရှိနေတယ်ဆိုတဲ့အရာကိုစဉ်းစားတဲ့အခါမှာယုတ်တည်းဒီအခန်းကိုအမောင်ချလိုက်မယ်ဆိုရင်ဘယ်အရာဝတ္ထုကိုမှကျွန်တော်တို့မမြင်ရတော့ပါဘူးမြင်လို့လည်းမရတော့ပါဘူးအလင်းရဲ့သဘောဆိုတာက ကျွန်တော်တို့ဒီမျက်လုံးမှာเนาะအယုတ်တွေကိုမြင်ရတယ်ဆိုတာအမှန်တော့အလင်းကြောက်ရောက်ပြီးတော့အဲ့ဒီအလင်းရဲ့ reflection ကိုဒီအာယုံကနေအလင်းအာယုံကခံစားပြီးအယုတ်တွေဖြစ်ပေါ်လာတာဖြစ်တယ်ဒါဆိုလို့ရှိရင်အလင်းမရှိတော့ရင်ဘယ်အရာကိုမှမမြင်နိုင်တော့ဘူးအလင်းမရှိတော့ရင်ကောင်းခြင်းဆိုခြင်းအရာအားလုံးကိုကျွန်တော်တို့ဟာ မြင်နိုင်စွာမရှိတော့ဘူးဆိုတဲ့အတိပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ကအမှောင်ထဲမှာရှိခဲ့တယ်လို့ပြောရင်အဲ့ဒီအမှောင်ထဲမှာကျွန်တော်တို့ကဘာမှမမြင်ရဘူးလို့အတိပဲရတယ်တနည်းအားဖြင့်ပြောရရင်ကျွန်တော်တို့ဟာကောင်းတာကိုလည်းမသိသလိုမကောင်းတာကိုလည်းမသိပဲနဲ့အဲ့ဒီအမှောင်ထဲမှာရည်ရွယ်ချက်မဲ့ပန်းတိုင်မဲ့စိတ်ကူးပေါက်ရာ ကိုယ်ထင်တဲ့အတိုင်းသွာလာအသက်ရှင်ပြီးကိုယ့်ရဲ့အန္တရာယ်ရှိခြင်းကိုပင်မမြင်နိုင်ဘဲနဲ့အသက်တာမှာခလုတ်တိုက်မိတာတွေလည်းရှိတယ်တခါတလေမှာအမားတွေကိုရွေးမိတာရှိတယ်တခါတလေမှာရွေးလိုက်တဲ့အရာတွေကပြန်ပြင်လို့မရတော့တဲ့အရာတွေလည်းရှိတယ်သိလို့လားဆိုတော့သိလို့မဟုတ်ဘူးမြင်လို့လားဆိုတော့လည်းမြင်လို့မဟုတ်ဘူး ခံစားရလို့လားဆိုတော့လေခံစားရလို့လည်းမဟုတ်ဘူးအမောင်ထဲမှာရှိနေတဲ့အတွက်တိလို့မြင်လို့ခံစားရလို့ဆိုတဲ့အရာတွေတစ်ခုမှမပါဘဲတွားရင်းလာရင်လှုပ်ရင်းကန်ရင်မှန်းရင်စရင်းနဲ့အမားတွေကိုထက်ကတလဲလဲလုံမိနေတဲ့အခြေအနေကအမောင်ထဲမှာဖြစ်နေတာပြောချင်တာကအမောင်ထဲမှာရှိနေတဲ့ကျွန်တော်ရဲ့အတ္တတာမှာ ချုံနောင်မှုတစ်ခုတည်းမှာချီနောင်မှုတစ်ခုတည်းမှာမလွတ်မြောက်နိုင်ဘဲနဲ့မမှားခြင်းပဲမှားမဖြစ်ခြင်းပဲဖြစ်ရတဲ့ဘဝမျိုးတည်းမှာရှိနေတယ်လို့ဆိုလိုတာဖြစ်တယ်။ဒါပေမဲ့ဘုရားသခင်ကဘလောက်ကောင်းမြတ်လဲကျွန်တော်တို့အတ္တတာထဲမှာဘုရားသခင်တည်ဟူသောအလင်းမှမရှိရင်ဘုရားသခင်တည်ဟူသောအလင်းမှကျွန်တော်တို့ပေါ်မှာမထွန်းလင်းရင် ကျွန်တော်တို့ဘယ်တော့မှအလင်းကိုမြင်ရတော့မှာမဟုတ်တော့ဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုမှောင်မိုက်ထဲကနေတနည်းအားဖြင့်ဆုံးရှုံးနေတဲ့ဘဝကနေတနည်းအားဖြင့်ချုံနောင်ခြင်းထဲမှာရှိနေတဲ့အတ္တတာထဲကနေအလင်းထဲကိုခေါ်လာတယ်ဆိုတာဟာယေရှုခရစ်တော်အားဖြင့်ဖျားရှင်ကျွန်တော်တို့ကိုပြင်ဆင်ပေးသောဂျေဇုတော်တသက်ပဲဖြစ်တယ် အဲ့တော့အလင်းထဲကိုရောက်လာတယ်လို့ပြောရင်ဘာသဘောလဲဆိုတော့အလင်းထဲကိုရောက်လာတယ်ဆိုတဲ့အတိတ်ပဲကမြင်ရပြီဆိုတဲ့အတိတ်ပဲဖြစ်တယ်။ဘာတွေကိုမြင်ရလဲလို့မေးရင်ကောင်းတာလည်းမြင်ရတယ်မကောင်းတာလည်းမြင်ရတယ်။ကျွန်တော်ရဲ့ပန်းနိုင်ကိုလည်းမြင်ရပြီကျွန်တော်ရဲ့အန္တရာယ်ကိုလည်းမြင်ရပြီ။ကျွန်တော်ရဲ့ကောင်းကြီးကိုလည်းမြင်ရပြီကျွန်တော်ရဲ့ချိန်ချင်းကိုလည်းမြင်ရပြီ။ ကျွန်တော်တို့သွားရမယ့်လမ်းကိုလည်းမြင်ရပြီကျွန်တော်တို့မသွားရမယ့်လမ်းကိုလည်းမြင်ရပြီ
ကျွန်တော်တို့ကိုကျွန်တော်တို့ဘာဖြစ်နေလဲမြင်ရပြီသူများဘာဖြစ်နေတာလဲဆိုတာလဲမြင်ရပြီဘာလို့ကောင်းလဲမြင်ရတယ်ဆိုတဲ့အရာအားလုံးဟာအလင်းထဲမှာပဲရှိတာဖြစ်တယ်အလင်းထဲမှာရှိတဲ့အတွက်အရာအားလုံးကိုမြင်ရတယ်အလင်းထဲမှာရှိတဲ့အတွက်မြင်ခွင့်ရတဲ့ကျွန်တော်တို့တွေဟာကောင်းခြင်းဆိုခြင်း လာခြင်းမလှခြင်းအန္တရာယ်ရှိခြင်းမရှိခြင်းကောင်းခြင်းမင်္ဂလာကျင့်ခြင်းအဲ့ဓာတွေကိုပိုင်းခြားနားလည်ရတဲ့အခွင့်ကိုဖခင်ကပေးပြီဖြစ်တယ်ဒါကြောင့်ချက်တော်မိဘညီကိုမောင်တို့မှာတို့ဖခင်ကကျွန်တော်တို့ကိုမှောင်မိုက်သေးကနေအလင်းထဲကိုခေါ်ထားတယ်လို့ပဲပြောတာကျွန်တော်တို့ကအလင်းဖြစ်တယ်လို့ပြောနေသေးတာမဟုတ်ဘူးကျွန်တော်တို့ကကိုယ်တိုင်အလင်းမဟုတ်ဘူး ဖျားသခင်ကသာလင်အလင်းရှင်ဖြစ်တယ်ယေရှုခရစ်တော်ကသာလင်အလင်းရှင်ဖြစ်တယ်နေဟာကိုယ်ပိုင်အလင်းရောင်ရှိတယ်လမှာကိုယ်ပိုင်အလင်းရောင်မရှိနေရဲ့အလင်းကိုရတဲ့အခါလဟာ reflection အနေနဲ့ပြန်လာပြီးတော့မှကဘာမြေကြီးပေါ်မှာကျွန်တော်တို့ကလဆိုတာကိုမြင်ရတာဖြစ်တယ်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာလဲအမောင်ထဲမှာရှိစဉ်တုန်းက ကျွန်တော်တို့ကိုဘယ်သူမှမမြင်ရဘူးကျွန်တော်တို့ကောင်းတာလုပ်လို့မကောင်းတာလုပ်လို့ဘယ်သူမှမမြင်ရဘူးကောင်းတာလုပ်လဲချီးမွမ်းစရာအကြောင်းမရှိတယ်လို့မကောင်းတာလုပ်လဲကဲ့ရဲ့စရာဘာမှမရှိဘူးကျွန်တော်တို့အမှောင်ထဲမှာဖြစ်နေတာဖြစ်တယ်ဒါပေမဲ့အလင်းထဲကိုရောက်လာတဲ့ခါကျတော့ဖခင်ခင်တည်းဟူသောခရစ်တော်တည်းဟူသောအလင်းရှင်ကအဲ့ဒီအလင်းထဲမှာကျွန်တော်တို့ကိုထားထားပြီးတဲ့အခါမှာကျွန်တော်တို
General Lotamia, Piotamia, Putamia, Sompiatamia, Gaunjin, Sojin, Aya Alongo, Niare, a lene ma, General Yau to Arapit. Papsilule, a lene ma, shire, Chenogo, a mong nema, shire, dugo, a lene ma, shire, durigago, Tin Shazwa, Ninan Zeboya, Tre, Payashin, the General Go, a mong negani, a leneo, Cortare, Lupiora. The college general, Aline Machine, Lupioin, Janza Panire, Sue Downire, Piajong Pamantanire, Lube, Tena. Deha yet is a tawny lay, da line ma tawny rapide. Papilule, Generoa, Beroma, a mauneu, piam yautuana in obu. Payakin a generugo, a lineo colai, a mauneu piantuinai, a lineo colai, a mauneu piantuinai, mlopu. The carre generugo, a line ma cortara. A line machine in it, deha, gauna lo yin le, miare, macauna lo yin le, miare. Payago chinne in le, miare, machipuso in le, miare. Payaking o tissa shine in le, miare, tissa mene in le, miare. Te piakin poma, uza pere suraule, mienine, uza mapebusu ile, mienine. Te not kalima chanaruga. Mapianleki, nongaro, chano ba lo lo. Chano lo damia, ya alonga. พญาเนี่ยไม่ใส่ดับใบเมเปียงเลยพี่พญาตาทมิผิดละแต่คามาจนบ่าลุลุก้าวน่ะลุอินเลยก้าวเนี่ยไอ้ตายไม่ก้าวน่ะลุอินเลยไม่ก้าวเนี่ยไอ้ตายเปียวจะโซจะญินจะคงจะเนี่ยอญินปวงเสียฤเปียวเสียฤชี้ม้วนเสียฤเกยเสียฤผิดน่ะพญาตาผิดพี่รอดิโลเปียวอ่ะล่ะพญาตาผิดพี่รอดิโลเนยอ่ะล่ะพญาตาผิดพี่รอดิโลซ่ายอ่ะล่ะพญาตาผิดพี่รออะไรเนี่ยปาปาละแต่คราวนี้จะรู้เลยไม่คันจิน ငါဟာငါမကောင်းတာလုပ်တာဖះအောင်ဆွဲမထဲနဲ့တော့ငါဟာငါပြောချင်တယ်လို့ပြောမယ်နေချင်တယ်လို့နေမယ်ဖះနဲ့မဆိုင်ဘူးဖះကတူတူနေပါစေဖះကငါတူတူကောင်းငင်ပေါ်မှာဆံမြန်းပါစေငါဟာငါမြေကြီးပေါ်မှာနေချင်တယ်လို့စားချင်တယ်လို့တွားချင်တယ်လို့တွားနေတာကိုလာပြီးတော့မှမပြောနဲ့ဆိုပြီးတော့ရန်နေဖြစ်ကြစရာအကြောင်းရှိတယ်မဆိုင်ပါဘူးကျွန်တော်တို့ကိုဖះကအလေးနဲ့မှခေါ်ထားတယ်ဆိုကြဲကိုက Jenuruha, Zapuetku, no,
piasa tekuku, piani de, no, mindari, mindamiri lobo. Preta sura, amena, Saint Almashide. Mindam in the miri, piasa piame duria, simbo mashide. A simbo mashide, duria, slight miri, a bit tall ta kayare. Saint Almashide, preta diga, among negani, genie, rapide. Saint Almashide, preta diga. เตียวเนี่ยเตียวสกาเปียวนี่แหละไม่เห็นหยับตรุบาลุนี่แหละไม่เห็นหยับไปเปรตตะติอาลุงเนี่ยชื่อเซมบอมายัดนี่ได้ดูก็รอสไลด์มีดิอเป็ดท้อท่าได้คามาไอ้หลูฤดูไว้จี้นี่ได้อหมองเนี่ยก็หลูฤดูอาลุงหาอเลเนี่ยมาชื่อนี่ได้เมนดาเมนดามีซัมซัลไลท์เนาะหลูจันอกုံลงหมดเห็นหยับตะคาเลยจ้ะเอง มีนามีดมีดมีดถั่วลาบิสุปริตติยะโอ้เล็กเข้าดีตีพี่รอมาฮะตรุชิเตมีนามีดมีหลูจ้านนี่เมียถั่วลาบิสุเออเอากันนี่เดียวเยบูเนี่ยล้ําปอกขึ้นน่ะเนาะเอากันนี่พี่รอมาเซ้ขึ้นน่ะบดุเซ้เลยสรว่าไม่ตุ้ยหยาบดาใบแม้ตรุไม่ใจ่แต่หลูจ้านสุยเนาะอปอมาเซ้บอมาเนาะปยัตนาอาชาขันยะเลยบาเปิโลเลยลูกมีเซ้บอมาอลีเนมาหลูจ้านสุยเลยเมียยะดาเว มินดาสุยเลยมียาราเวบลูกองสุบิรอบลูจัมปรันถั่วลายเลยมียาราเวมินดากองสุบิรอมินดาลูกายเลยมียาราเวเอรุจนรุอาโลหาเยชูคริสต์ตอดีฮุดออลินชินเยอลินเนมามีมองโทคันเนยาราผิดลุจนรุจ้านเนยินเลยตุญากะอมลีลีจ้านไลดาสุบิรอมาเกเนเป่าขันยามาเตจาเร เนาะข้างูพี่เองเลยโอ้งูพี่นี่เป็นมีงาดูเราเศรษฐีใกล้เดือดสุดเลยตุ้มยารีไล่งูมาเบ้เต็มพิวดมยาเต็มลูดมยาโลกาจีก็จีบีรอมาขันซานีมาโมลุเต็มบลูกับพี่ต้องขันเตยสาวนี่เลยสุรากะเอ็มตันยี่จีเลยบ้าเจ้าเลยลูกเมย์เต็งก็ลีเนมาชีดอจังพี่เดลีเนมาชีนี่เลยเต็มยาพิวมูลีเนมาชีนี่เลยเต็มยาพิวสู อะไรเนี่ยมาชีนี่เลยเต็มยาพิวสู้อะไรเนี่ยมาชีนี่เลยเต็มยาโลกไก่มูรีฮะแต่โลกกะลงวันจีบีรอมาเกเนเป่าเมล่าดามามุโลชินเลยชิมวันปีปังกงลาบสุมล่าดามามุโลชินเลยนอดขามัสสันเชนโนบุสุทวดตัวเมล่าตะกุกุเวพีเป็นแต่จังชิดตัวนี้กูมองมารู้จังสะพันมาอะไรเนี่ยมาชีรามโฮปาพยายามจังเต็มมาอะไรเนี่ยมาชีนี่รามโฮปาบุ เต็มพยาตาพิกเรก้าอเลเนมาชีดาพิเดเต็มพยาตาพิกเรก้าเต็มพิวดมีอาญาอาลงลูดายมีเนราพิบาร์เอรีลูอัตตาตามิวเรมาพยาธิเขียนเต็งโอท้าท้าเรจโนพิโอจินเนจโนคู่อเลเนมาชีเนดีดีข้าเยอเลเนมาชีเนสโรจโนก้าตเนียกูตัวจินเนสุยคลุดไตเสียจอมชีบุจโนดีสเต็ปกาเนบิโรตเซนนเซนซีนวาเม ปีนดีแล้วเลยก้อนนี้ตัวเองนอกกูยาวตัวเองคนนี้กูไต่เสียมชิบุชอเลบีคลุดไต่เสียเลมชิบุไอ้หน้าตัวเองส่วนเลยที่ตัวเองนี่ทั้วตัวเองอันลิ้นสีเรตัวจังจันนโลยาขี้กูยาวตัวมาเพื่อเด็กเกี่ยวกับอันลิ้นมีสีจันนโลสปีกเอาไต่มีมั้งล่ะจะบวยได้ไต่มีมั้งล่ะจันนโลไม่ตีไหนมั้งซันตัววาวานี่ตัวนี้มาไปเพื่อเด็ก เออพี่อาร์คิงก์จันนโรกูอเลเนมาท้าท้าเรื่องจังพี่อาร์คิงดีจันนโรกูบาจีอยู่ในเลลูไม่ยังโกตัวเรื่องลังกูตีสีบุยังพี่เด็กโกลูกเตะลูกบาเลสุรากูกางเชงมากางเชงกูน่าเล็บบุพี่เด็กแต่เขาเลยจันนโรสกาลีพิจารณาอเลเนมาชีเรดูเย่สกาโกพิจารณาสกามันอีมันอีตุ้มยังกูตีสาวเสียพี่อีมันพี่อีกูโกดายตีสีบุพี่อาร์กะท้าท้าเราพี่เด็ก ทำไมสกับพี่เราเวชีดีตอนนี้เมื่อไรสุรามาหอบบ่จันนโรวิสาสีมูมาเลยจันนโรวิเตอเวจันนโรวิสินเนียยากะตุรบารีด้วยจีกองชูพี่สีเอลักษณะท่ากุกกุกบินลิงงูจีไลน์อับเอาอับเย่อับพาเสอันนี้อับเป็ดสีลาโรรามกุกกุกบินมีนัยเซเรอะไรเนี่ยมาสีละอะไรเนี่ยมาสีเนี่ย จนรู้เรื่องตัดต่อด้วยอันเดียสีนี่ไหมขลุกตีนี่กูเลยมีนบีช่างตัวไหนเนี่ยถ้าจะ
alinshin diu do crito di. Chonorogo, alinema caught hare a tre. Eri alinema atishin rechonoha. Bello, bello nila nema, and the epicia chom shoe. Bello nila nema, chonoro, chauteu, chaziam shibu. Bello nila nema, atye piapi, show chasia, gaune. อันนี้ทามิโอชิมาโมโหปูโลจโนกาดิโลเวอาเปเจเนดาฮาจโนจอมโมโหเตบูโกโกโกเปียนเลต้องตะบีโกยะอฉีนีโกนาเลซีเรเอรี่อลินชินติฮูโดคริสโตจอมเบเพเดโลจโนเปียวเจเนฮาเลลูยาดาจอมโลฉิตอมิบานีโกมองนมารุจโนรุเยอัตตะโกพะยาทะคิงกะโยฮันคันจี 10 အငါဒီဤလောကဤအလင်းဖြစ်၏ငါနောက်တော့လိုက်တော်သူသည်မှောင်မိုက်၌မတော်မလားအသက်ဤအလင်းကိုရလိမ့်မည်ဟုမိန့်တော်မူ၏တမန်ကျမ်းစာထဲမှာဘုရားခင်ကကျွန်တော်တို့ကိုယေရှုခရစ်တော်တည်ဟူသောအလင်းပေးပြီဖြစ်တယ်ယေရှုကလည်းပြောတယ်ငါနောက်ကိုလိုက်တဲ့သူဟာမှောင်မိုက်၌မတော်မလားအသက်ဤအလင်းကိုရလိမ့်မယ် လောကမှာအလင်းနဲ့အမှောင်ဆိုတာရှိတယ်နေနဲ့ညဆိုတာရှိသလိုပဲအဲ့တော့ဘုရားခင်ကကျွန်တော်တို့ကိုအမှောင်တွေကနေအလင်းတွေကိုခေါ်သွားပြီဆိုရင်အဲ့ဒီအလင်းရှိတဲ့နေရာမှာကျွန်တော်တို့ရှိနေရမယ်ဘယ်လိုရှိနိုင်မလဲလို့မေးရင်ယေရှုကပြောတယ်ငါနောက်လိုက်တဲ့သူဟာမှောင်မိုက်မှာမတော်မလားအသက်ရဲ့အလင်းကိုရလိမ့်မယ်ကျွန်တော်တို့ တမီးတစ်ခုကင်နေဆိုပါစို့တမီးနဲ့ကျွန်တော်တို့အလင်းထွန်းပြီးတော့မှသွားလေဆိုလို့ရှိရင်အလင်းလင်းနေတဲ့မီးထွန်းထားတဲ့လမ်းမှာကျွန်တော်တို့လင်းနေတဲ့အတွက်ကြောင့်ကောင်းမွန်စွာသွားလို့ရမယ်ကျွန်တော်တို့ခရစ်တော်ကကျွန်တော်တို့ကိုအလင်းပေးတယ်ဆိုရင်အဲ့အလင်းကမူးဖြစ်နေတယ်ပေါ့ရွေ့နေတယ်ဆိုပါစို့အလင်းကဒီနေရာမှာလင်းနေတယ်ဆိုကျွန်တော်ကဒီနေရာမှာရှိမယ် အလင်းရွှေ့တဲ့နေရာကိုကျွန်တော်တို့သွားမယ်။အလင်းကဒီဘက်မှာမဟုတ်ဘဲနဲ့ဟိုဘက်ကိုသွားတယ်ဆိုရင်အဲ့ဒီအလင်းရှိတဲ့နေရာမှာကျွန်တော်တို့ဆက်ရှိရမယ်။ဘာကြောင့်လဲလို့မေးရင်ကျွန်တော်တို့ကအလင်းထဲမှာရှိဖို့ခေါ်ထားပြီးတဲ့နောက်မှာကျွန်တော်တို့ဟာအလင်းသွားတဲ့နေရာနောက်ကိုအမြဲတမ်းလိုက်နေရမှာဖြစ်တယ်။ယေရှုဘယ်ကိုသွားလဲကျွန်တော်တို့လိုက်ရမယ်။ ယေရှုပင်နေရာမှာနေလေယေရှုရှိတဲ့နေရာမှာကျွန်တော်ရှိရမယ်ယေရှုပါလို့တလေယေရှုလောက်တာကိုကျွန်တော်လောက်ရမယ်ယေရှုရှိတဲ့နေရာယေရှုသွားတဲ့နေရာယေရှုလောက်တဲ့အတိုင်းကျွန်တော်တို့လုံနေခြင်းအားဖြင့်ကျွန်တော်တို့ဟာအလင်းထဲမှာရှိနေတော်သူကဲ့သို့သူတစ်ပါးတွေကြီးပြီးတော့မှအော်ယေရှုနဲ့တူတဲ့သူတွေပဲယေရှုခရစ်တော်လေးတွေပဲယေရှုခရစ်တော်နဲ့အသက်တာမှာစင်တူကြတာပဲလို့ ပြောဆိုခံရမှာဖြစ်တယ်ဒါကြောင့်ခရိယန်ဆိုတဲ့စကားလုံးကအန်တီအုံမြို့မှာစတင်ပေါ်ပေါက်လာတာအင်္ဂလိပ်လိုမှာတော့လစ်တခရိုက်လို့ခေါ်ပါတယ်ယေရှုနဲ့တူလို့ယေရှုလေးတွေလို့နာမည်တွင်ရာကနေခရိယန်ဆိုတာဖြစ်လာတာဖြစ်ပါတယ်ဒါကြောင့်မလို့ယေရှုမရှိတော့ပေမယ့်ယေရှုနဲ့တူနေတာဘာကြောင့်လဲလို့မေးရင်ယေရှုခရစ်တော်တည်ဟူသောအလင်းနောက်ကိုလိုက်ပြီးယေရှုလို့တလို့ယေရှုပြောသလိုယေရှုဖြစ်တော်၌
ဖျားပြင်းစင်ပေးတာတဲ့မအလင်းထဲမှာနေပြီးတော့ယေရှုခရစ်တော်လို့ပြစ်မနေရင်လေအဲ့ဒီမဖြစ်တဲ့အတိုင်းကိုမြင်နေရတာကြည်စမ်းပါဦးယေရှုခရစ်တော်ကိုယုံနေပြောပြီးတော့ကိုကိုကိုဖျားသားဖြစ်တယ်ပြောပြီးတော့ဘယ်လိုဖြစ်ရတာလဲဖျားသားလက္ခဏာနဲ့လည်းမတူပါလား ယေရှုခရစ်တော်ရဲ့ပုံတရားအတိုင်းမဖြစ်ပါလားဆိုတဲ့သူတွေကိုတွေးရင်ကျွန်တော်ပြောချင်ပါတယ်သူတို့ဟာအလင်းထဲမှာရှိတော်လဲပဲသူတို့ဖုံးဖိလို့မရတဲ့အမားတွေကပရိသတ်အလယ်မှာလောကရဲ့အလယ်မှာထင်ရှားစွာပေါ်နေတာဖြစ်တယ်လို့ပြောချင်ပါတယ်ဒါကတော့ကျွန်တော်ရဲ့ဆရာကရော်တီရွာမှာစံစာသွားတင်တော့သူရဲ့တပည့်တယောက်ကိုမေးတယ်မင်းဤသာရှိပြီလားလို့မေးတော့ ရှိသေးဘူးတဲ့။အော်အေးအေးဆို။တော့မအင်သာဆိုတာဟိုဘာဒုတ်တီစက်ကူတွေတုံးတာဟို။တုံးတော့ဆရာကအင်သာတက်နေနေအဲ့ဒီအင်သာတွေကစက်ကူနော်အင်သာ၃စက်ကူတွေထားတဲ့အဲ့ချင်းတောင်းထဲမှာစာရွက်တွေကတရွက်ပြီးတရွက်အပြင်းပြေလှန်ဖတ်တာပေါ့။
Pada kajaro yiza sa tua tui. Kuna roa yiza mshibu sure yiza sabo. Ena le tua me payin na tua. Oh, tu ga ngao mshibu lo pyo bi lo. Di ma yiza sa ga indare yao ne vi. Ena tua indare tua la kajaro. Hey, me pyo lo yiza mshibu so. Me kao ma li na mea di lo mabu la lo. Siap lo lo tira le. Oh, piyat ki nga. Nga inda da yin nong po piya nang ne piya me lo piyo la ke. Le ne ma si yin nya lo miya wu su ra piyo ra. Ma ti ong, tek tek pong, tu miya ma miya ong. Pa lo pe lo lo, chan ro thaya ta tu mi li ha. Le ne ma si ni ra mo lo po ra ve. Po ra ve. Ero mama zaga si ye le. Ho yin jo re re po yin. ပေါ်တယ်တဲ့အဲ့တော့ကြောမာလာပေါ်မာလာနှစ်ခုပဲရှိတယ်အဲ့တော့ကြောမကောင်းကြားမကောင်းတော့မဖြစ်စင်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကကြော်ရင်တော့ကောင်းတာပေါ့เนาะပေါ်ရင်တော့မကောင်းဘူးဒါပေမဲ့ကျွန်တော်တို့ရဲ့တက်တာကိုဘုရားသခင်ကကြောပေါ်เนาะဟောက်ရင်တော့ကြောမယ်မဟုတ်ရင်တော့ပေါ်မယ်အဲ့ဒီအရာအားလုံးဟာအလင်းထဲမှာပဲဖြစ်နေတာဖြစ်တယ် Amen. မယုံကြည်သူတွေဖျားမတိတဲ့သူတွေဘာလို့လို့ပြဿနာမရှိပေမဲ့ယုံကြည်သူတွေထလို့မှာပြဿနာတက်တာရှိတယ်မယုံကြည်သူတွေဘာမှမဖြစ်တဲ့ကိစ္စယုံကြည်သူတွေထလို့ဖြစ်တော့တာပဲเนาะမယုံကြည်သူတွေမဟုတ်တာလုပ်နေလဲဘယ်သူမှဘာမှမပြောပေမဲ့ဖျားသားသမီးတွေထလို့တဲ့ခါကြတော့မှပြောစရာတွေဖြစ်ကုန်တော့တာပဲဘာဖြစ်လို့လဲလို့အမေးရေအလင်းသားတွေလေ မြင်ရတာကိုเนาะလောကမှာအလင်းသားဆိုတာဖျားသားဆိုတာလက်တဆုပ်ပဲရှိတာကျွန်တော်တို့ကဟိုဇပ်ဇပ်ပွဲအငိမ့်ပွဲเนาะကားဇပ်ပွဲတွေမှာတယုတ်ပြရတဲ့လူတစုစာเนาะတယုတ်ဆောင်နေရတဲ့လူတွေလိုပဲအများကဝိုင်းကြည့်ပြီးအ ਨੇ ကတယုတ်ပြနေရတာဆိုတော့မီးစလိုက်တွေအလင်းတွေနင်းကန်ထိုးထားတဲ့ခါကြတော့မမြင်ချင်းအဆုံးအကုန်မြင်ရတာ ဒါကြောင့်ကျွန်တော်ပြောချင်တယ်သင်မဟုတ်တာလုပ်ရင်လည်းအလင်းထဲမှာပဲဆိုတာသိဖို့လိုတယ်သင်မှန်ကန်တာလုပ်ရင်လည်းအလင်းထဲမှာပဲဆိုတာသိဖို့လိုတယ်ဘာလုပ်လို့ဘုရားခင်ကသင်ကိုအလင်းထဲမှာထားတဲ့အတွက်ကြောင့်မလို့ဟုတ်ရင်ကြော်မယ်မဟုတ်ရင်ပေါ်မယ်ဆိုတာကိုသတိထားဖို့လိုတယ်အဲ့တော့ကြော်လိုက်ပေါ်လိုက်ကြော်လိုက်ပေါ်လိုက်ကြော်လိုက်ပေါ်လိုက်နေပေါ့ကျွန်တော်တို့ရဲ့သက်တာအဲ့
ကျိုးကိုအပြစ်အဝခံစားပါလို့ကျွန်တော်ပြောချင်တယ်။တချို့မျက်လုံးမမြင်ကြဘူး။မျက်စိမမြင်တော့အယောင်ကိုမသိဘူး။အလှပကိုမခံစားနိုင်ဘူး။ဟုတ်တယ်နော်။ဟာတောင်တန်းနေနဲ့ပင်လယ်ပြာကြီးနဲ့နေဝင်စည်းစာလှလိုက်တာလို့ဘယ်လောက်ပဲပြောပြောမျက်ကန်းတယောက်ကတော့ဘလို့မျိုးလဲဆိုတာမသိနိုင်ဘူး။ ဟာကြည့်ပါဦးငါကလေးတွေပြန်တန်းနေတာကောင်းကင်ယံမှာကောင်းကင်ပြားမှာပြောရည်လေအဲ့ဒီမျက်ကန်းတွေကဘလို့မှမသိနိုင်ဘူးဖွားနေစရာကောင်းတယ်မျက်စိမမြင်တဲ့သူတွေကလောကကြီးရဲ့အလှပကိုမခံစားနိုင်ဘူးအမောင်ထဲမှာရှိတဲ့သူတွေကကောင်းခြင်းမကောင်းခြင်းကိုမခံစားနိုင်ပေမဲ့လေအလင်းထဲမှာရှိတဲ့ကျွန်တော်တို့တွေကဂျေဇူးတော်ပဲပါလဲလို့မေးဖယားခင်ကအလင်းရဲ့အကျိုးကိုကျွန်တော်တို့ခံစားစေတယ် အလင်းရဲ့အကျိုးကိုကျွန်တော်တို့ခံစားစေတယ်အလင်းကတင့်ကိုဝင်းရံထားတဲ့အတွက်ကြောင့်ဘာရှိလဲတင်သိတယ်အန်ဒီရရှိလဲတင်သိတယ်တင်သွားရမယ့်လမ်းကိုသိတယ်အဲ့ဒါလို့ဘုရားခင်ကကျွန်တော်ကိုကျွန်တော်တို့ကိုထားထားတာဖြစ်တယ်သို့တော်လေတမန်ကျမ်းစာထဲမှာတော့မွန်းတဲ့ချိန်မှာနေဝင်နေဆိုတဲ့ဗမာစကားတစ်ခုရှိတယ်ဗျကျမ်းစာထဲမှာလည်းအဲ့ဒါရှိတယ်မွန်းတဲ့ချိန်မှာနေဝင်နေဟေရှာယ95:19 အပိုင်ငယ်30မှာဟေရှာယအနာဂတိကျမ်းအခန်းကြီး59အပိုင်ငယ်30မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်အရှိပိုင်းကနေစဖတ်ပါမယ်ရှစ်လောက်ကနေဖတ်ပါမယ်ချမ်းသာလန်းကိုသူတို့မသိကြသူတို့ခရီးသွားရာတွင်တရားမပါမိမိတို့သွားเสียရဖို့ကောက်တော်လန်းတို့ကိုပြင်ဆင်ကြပြီလိုက်သွားတော်မူသူမြည်သည်ကချမ်းသာကိုမသိရထို့ကြောင့် ဖြောင်းမတ်စွာစီရင်ခြင်းသည်ငါတို့နှင့်ဝေး၏တရားသည်လည်းငါတို့ကိုမမှီ
အလင်းကိုမျောလင့်တော့ခါရှင်းလင်းခြင်းမရှိ။ရောင်ကြီးကိုမျောလင့်တော်လေမောင်မိုက်၌တွာလာရကြ၏။မမြင်နိုင်သောသူကဲ့သို့နံရံကိုစမ်းတက်ရကြ၏။မျက်စိမရှိသောသူကဲ့သို့စမ်းတက်ရကြ၏။ညချိန်၌ဖြစ်တဲ့ကဲ့သို့မွန်းတဲ့ချိန်၌ထိမိ၍လဲကြ၏။စီးစိမ်ကိုခံစားလျက်တည်သောသူကဲ့သို့ဖြစ်ကြ၏။ကျမ်းစာမှာပြောတယ်။ညချိန်၌ဖြစ်တဲ့ကဲ့သို့မွန်းတဲ့ချိန်၌ထိမိ၍လဲကြ၏။ အလင်းကြီးရှိနေရတဲ့အတိုင်းခလုတ်တိုက်လဲတယ်ဆိုတာကတော်တော်လေးကိုမမြင်တာပဲเนาะအလင်းကြီးရှိနေရတဲ့အတိုင်းအန္တရာယ်ကိုမတွေ့ဘဲနဲ့ပပင်းတိုးတယ်ဆိုရင်သူ့လောက်မိုက်တဲ့သူမရှိဘူးအလင်းကြီးရှိနေရတဲ့အတိုင်းအလင်းရဲ့အကျိုးကိုမခံစားရဘဲမျက်ကမ်းတယောက်လိုနံရံကိုစမ်းတက်ပြီးတွားနေရတယ်ဆိုတာဘယ်လောက်တောင်ဆိုးတယ်လို့ကျမ်းစာကဒီလိုပြောတယ် ကျန်းစာကပြောတဲ့စကားကိုကြည့်တဲ့အခါမှာချမ်းသာလမ်းကိုမသိဘူးတဲ့။ဘာကြောင့်လဲ?သူတို့ခရီးသွားရတွင်တရားမပါတဲ့။ရွေးလိုက်သမျှကောက်တော်လမ်းကြီးပဲတဲ့။ပြီးရင်တဲ့တရားကိုငါတို့မမီအလင်းကိုမျောလင့်ပေမဲ့လည်းမရှင်းလင်းရောင်ကြီးကိုမျောလင့်ပေမဲ့မိုက်ထဲမှာသွားရတယ်။မျက်စိမရှိတဲ့သူလို့သွားနေရတယ်။စီးစိမ်ခံစားလျက်နဲ့ သေးသောသူကဲ့သို့ဖြစ်တယ်အဲ့ဒါအကုန်လုံးမကောင်းဘူးတခုမှဖယားသားတွေဖြစ်လျက်တန်းနဲ့လှုပ်လိုက်လို့ရှင်တလွဲဖယားသားတွေဖြစ်ပြီးတော့မှအောင်မြင်ခြင်းကအဝေးကြီးဖယားသားတွေဖြစ်ပြီးတော့မှစီးစိမ်ကိုခံစားလျက်နဲ့သေးကဲ့သို့ဖြစ်နေတယ်တေလော့ခရစ်တော်ဒီဟုသောအလင်းရှင်ရှိနေရဲ့နဲ့ ဘာကြောင့်အမောင်သားလို့မျိုးခံစားစံစားဖြစ်ပြက်နေရတယ်လို့ဟေရှာယကအဲ့လိုပြောတယ်အဲ့ဒါကြောင့်မွန်းတဲ့ချိန်မှာနေဝင်ပြီသူများမွန်းတဲ့ပါတယ်လို့ပြောမှာသူကနေဝင်နေပြီအလင်းရှိပါတယ်လို့ပြောမှာသူကမလင်းမှုဖြစ်နေပြီတလောက်မိုက်တာတလောက်ဆိုးတာမရှိဘူး be a witness ငါရဲ့တသက်ဖြစ်မယ်လို့ပြောရင်အဲ့ဒီအလင်းထဲမှာရှိနေတဲ့ကျွန်တော်တို့တွေကိုကြည့်လိုက်တာနဲ့အားကြစရာအားရစရာကောင်းမြတ်တဲ့အရာတွေအားလုံးမြင်တွေ့နေရမှာမဟုတ်ဘူးလားဒါပေမဲ့အလင်းထဲမှာရှိနေတယ်လို့ပြောပြီးတော့မှ be a witness ဖြစ်ရမယ်အစားကျွန်တော်တို့ကလူများကြည့်လိုက်လို့ရှိရင်စိတ်ပျက်စရာဝမ်းနည်းစရာအားတစ်ခါလေကြည့်လိုက်လို့ရှိရင်ရွယ်ပြဲပြီးတော့မှဖြစ်နေတာမျိုးဆိုရင်တော့ one day စရာပဲလို့ပြောချင်တယ်ဒါကြောင့်ချစ်တော်ညီကိုမောင်တို့မတို့ ချမ်းသာလမ်းကိုမသိဘူးလားမသိရအောင်မှောင်နေလို့လားစီးစိမ်ကိုမရဘူးလားမရရအောင်ကိုကျွန်တော်တို့ကအမောင်ထဲမှာရှိနေလို့လားကျွန်တော်တို့လမ်းပြောက်နေပြီလားလမ်းပြောက်ရလောက်အောင်ကျွန်တော်တို့ကအမောင်ထဲမှာထိုင်နေတာမို့လို့လားလို့မေးတော့လေမဟုတ်ဘူးဘာဖြစ်လဲလို့မေးတော့ ကိုမျက်စိကိုပိတ်၏တဲ့ကျမ်းစာမှာတော့လော်ဒကြီးမြို့မှာရှိတဲ့အသင်းတော်အလူတွေကိုမျက်စိကိုပိတ်၏အလင်းထဲမှာအိမ်ငိုက်တက်တဲ့သူရှိလားရှိလားရှိတယ်ကဲမျက်လုံးလေးမေးစင်ချင်းသလိုလိုပေါ့ဗျာနှုတ်ကပတ်တော့စင်ချင်းသလိုလိုနဲ့မျက်လုံးလေးမေးပြီးတော့မှနားထောင်တောက်ဆူပြုတ်ကြတော့မှအငိုက်နေ ဒါမင်းငိုက်တယ်လို့မထင်ရဘူးအလင်းထဲမှာပြင်လျင်မျက်လုံးမှိတ်ထားရင်ဘာမှမမြင်ရတော့ဘူးမြင်ခွင့်ရှိလားရှိတယ်ဘာလို့မမြင်တာလဲမျက်စိမှိတ်ထားတယ်အဲ့ဒါဝန်အဲ့ဒါဝန်နဲ့စရာကောင်းတယ်လို့ကျွန်တော်ပြောချင်တယ်ဒါကြောင့်မလို့ကျန်းစာထဲမှာနှုတ်ကပတ်တော်သည်ကျွန်ုပ်ခြေရှိမှမိကွက်ဖြစ်၍ကျွန်ုပ်လမ်းခီးကိုလင်းစေပါ၏ အလင်းနေကကျွန်တော်တို့ပတ်ပတ်လဲမှာဝန်းရံထားပေမဲ့မမြင်ချင်တော့မျက်စိမိတ်ထားတော့ဘာမှမမြင်ရတော့ဒါကြောင့်မလို့တမန်ကျမ်းစာထဲမှာမွန်းတဲ့ချိန်မှာနေဝင်တဲ့သူတွေရှိတဲ့အကြောင်းကိုပြောလာတာဖြစ်တယ်နောက်တစ်ခုကတတ်တော်လုံးနေဩဝါဒစာပထမဆောင်အခန်းကြီး5အပိုင်ငယ်9မှာ6ကနေဖတ်ပါမယ်တို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တဲ့ကဲ့သို့ ငါတို့သည်အိတ်မပျော်ဘဲတမာတရိရှိ၍စောင့်ကြကုန်အံ့အတောင်းမူကအိတ်ပျော်သောသူတို့သည်ညခါအိတ်ပျော်တတ်ကြ၏တေရေတေရက်နှင့်ရင်မှုသောသူတို့သည်လည်း
nyaka jimu deja i. Jansanga ro pyo re, ma ei ne. Ma ei ne. Alin shi zin ka, alin ma toa ba. Alin shi de ka, alin ma shi de lo, atata ma, ma pshi ya li ao. ไม่ไอ้ป่าเนี่ยพญาขิงอ่ะจรเราสกาပြောနေတဲ့အချိန်မှာအိမ်မငိုက်ပါနဲ့ဖျားခင်ကျွန်တော်တို့ကိုနှိုးစော်နေတဲ့အချိန်မှာတတိမဲ့အောင်မနေပါနဲ့ဖျားခင်ကျွန်တော်တို့လမ်းပြနေတဲ့အချိန်မှာတတိမဲ့လက်လွတ်နဲ့မကျော်သွားပါနဲ့ပမာစကားမှာတိတူတိတူ จ่อตัวไม่ตีดูพอซามาနေလေမတီးသူจ่อตัวတီးသူพอซาတင်းကพอซาလာจ่อตัวလာလာပြန်ပြီနောက်တစ်ခုဟိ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 ုရင်จ่อတယ်ပုတ်ရင်ပေါ်တယ်နောက်တစ်ခုကเนาะจ่อตัวလာพอซาလာအလင်းထဲမှာရှိတဲ့သူချင်းတူရင်တော့พอซาတဲ့သူเนี่ยจ่อตัวတဲ့သူเนี่ยမတူဘူး ဒါကြောင့်တခါလေးမှာကျွန်တော်တို့ကဘာတွေ့ရလဲဆိုတချို့လူတွေကအာတခါတည်းနှုတ်ကပတ်တော်ဖျားကောင်းမြတ်ခြင်းတွေကိုပေါ်စားနေတဲ့ချိန်မှာအိမ်ငိုက်နေတဲ့သူတွေကတော့ကြော်သွားကြရောဟဲ့နင်တို့ဘာခွန်အားရလိုက်လဲအိုးငါမသိလိုက်ဘူးဟာနင်တို့ကနော်ဒီလိုကောင်းကြီးတွေရတယ်ဘယ်လိုများရသလဲငါမသိလိုက်ဘူးပဲသိမလဲညအချိန်မှာကဲတော့အိပ်ပျော်နေတာကို ဒါကြောင့်ကျွန်တော်ပြောချင်တယ်အမောင်ထဲမှာရှိတဲ့သူတွေကအမောင်ထဲမှာမဟုတ်လို့အကျိုးမခံစားရတာကဖြေသာသေးတယ်အလင်းထဲမှာရောက်နေပြီးမှအိမ်ငိုင်းလို့အမောင်သားလို့အသက်ရှင်ပြီးလို့အလင်းရဲ့အကျိုးကိုမခံစားရပဲကြော်သွားမိတာလောက်ရင်နာစရာကောင်းတာမရှိဘူးမိတ်ဆွေကိုးနှစ်လုံးလုံးဒီအသင်းတော်ကိုရန်ခဲ့ပြီးသင်ဟာ จ่อตัวดาล่ะพอซ่าดาล่ะสรอกกุกกูเปลี่ยนต้งตัดผู้หลูเลยดีอะเทนออกมานกกระปัดตอฤบะหลอกมะมะจ้าแค่บีเลยเสียฤบะหลอกมะมะดีสินปอมาเวง่แค่บีเลยดีเนี่ยมาตมาเตียฤโกบะหลอกมะมะเปาะแค่บีเลยจนเราก็พยาจองโกวิจิตั้นจิลาพี่รอลายินแลไอ้ง่ายพี่รอมาจนเราเปลี่ยนตัวมาเลยสรจ่อตัวดาไปผิดมาบ่พอซ่าดาไม่ผิด ကိုနစ်ဆိုတဲ့အတိုင်းတားလေးအောင်ကျွန်တော်ရဲ့အသက်တာဟာလဲတာလွန်ကောင်းမွန်ရင့်ကျက်ရမယ်မဟုတ်ဘူးလားလို့ကျွန်တော်မေးချင်တယ်အာမင်အဲ့တော့ဖော်စားမဲ့သူတွေပဲနောက်တစ်ခေါက်နော်နောက်နှစ်ထဲမှာဖော်စားမဲ့သူတွေပဲများများရှိပါစေလို့မျှော်လင့်ပါတယ်ကြော်သွားတဲ့သူတွေမဖြစ်ဖို့လို့တယ်ကျွန်တော်တို့ကများများဖော်စားမှများများဖရားရဲ့ကောင်းမြတ်ခြင်းတွေကိုတွေ့မြင်ပြီးကျွန်တော်တို့ကရရှိခံစားမှဒီအသင်းတော
same do the miabo lure. Amen. But do me so, gaune a yago, tree, a me ya pan you jaraba. But do me so, gaum on it, so let it go, me ya, a me ya pan you jaraba. Payanking a tingle, a lenema, misere, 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 misere. Now we may think a messy paper, mamimbu, mamimbu, coro, mamimbu, so you know, tatave. ถ้าจังจนรู้แต่ดาวกูเปลี่ยนเลยต้องแต่ผู้รู้เรื่องลูกอาจารย์ไปเชื่อมาแล้วจำไปดูว่าชิมไปดูโอ้อะไรซะดูที่อาสาขันจีติเงี้ยสักโกมาโทรมาเด้อว่าตาวิมีเมียนโตอนาคติสการอดีงารุนัยชีเดียสิ่งนั้นลงได้ไหนอายุเตย เจนีปอทวดที่กาลาไทยอ่อนทูอนาคติสการอกูมองไม่เอเยนไหนทุนลินดอซีมีเกตุไม่ยุ่ยเต็นอดีมีพิวเต็นใจฮาเลลูยาที่นี่ชิดต่อมีบางอยู่กูมานุมารุเต็นหาเต็ดต่ออายุเกตุเต็นนี่เต็นนี่ทุนลินลาบุลูบาร์เบาทุนลินอเมลูไม่ยุ่ยเต็นยังเต็นยังลินทุนลินใครน่ะพี่รามฮับบุ เตี้ยมีสิมาเตี้ยมีเนี่ยอะไรจังสารเอ็มมาเตี้ยนั่งลงเนี่ยมาเตี้ยเตี้ยไหน
ตาอยู่เมียนๆตัวอนาคติสกาชื่อเดเร่เสียงนั่งลงเนี่ยมาอายุเต็มอยู่เจนี่ปวดทวดที่กาลาตายเอาไอ้อนาคติสกาโก้มองไม่เท่าไหร่ทุนเลนเนี่ยเลี้ยงเกตุเต็มมีผิวเต็มเลยสุรรากะจันรู้ยัดตัดตาเรามาจันนี่แท้จันนี่เลี้ยงโก้มีนจับผู้ลูเร่เอรีอนาคติสกาโนกับปัตโตเตียกะจันนี่แท้จันนี่เจนี่ปวดทวดเดตันี้อ่ะเป็น อายุตั้งต่อหนึ่งเกตุจันรู้ยัตตามาปูปูเลี้ยงลาบูเลยปูเลี้ยงลายปูมีอะไรปูมีอะไรอันนี้จู่กูปูบีขันซายาดีมามีสิมองเนี่ยดูดีสิลามดีใช่เนาะจันนอเลมีสิมองเนี่ยอันนี้จีจันรู้ติมมีอะไรเอาไว้จีเลยมองเนี่ยแล้วอันนี้เอาไว้มองดีเลยเนาะมีมันมาตลอดมีเนี่ยลูกเราไม่ใช่เนาะติดต่อเลยมีอะไรบู เนาะมีมันแต่ไล่ตัวมาชิ้นๆเล็กๆมีอะไรมีมองๆเลยส่วนปูร้องมันมีอะไรแต่ส่วนส่วนมีเล่นเนี่ยมาเนาะสาพลุยอะไรเล่นเทียนอะไรอาเก่าเนี่ยปูมีอะไรไม่รู้ล่ะเขาเดอะเล่นอะมองเนี่ยวัดอะไรแบบมีอะไรไม่รู้ล่ะเขาเดอะด่าจ้าวเตี้ยแต่ตาเรามาตาอยู่มีมันตัวอนาคติสกาชีเดอะเอริโนกับตมาเตียกู แต่ต่ออายุเกิดตัวแต่เนี่ยแต่เนี่ยทอนเลี้ยงบุญอย่างตัวตมาเตียกูปูปูปีมีผิวเต็มเลยลูกพี่รับเชื่อไหมฮาเลลูยาที่นี่จันรู้แต่ช่วยลูกเรียรอจันสาพัดดาเนี่ยไอพี่รับเราเว้ยยังอาเก่าเนี่ยมีลมเนี่ยว้าน่าจะต้องทัดที่พี่ละจันสกายะ เนาะอายุแต่ละมันแต่ละเราไม่ได้เนื้อเวเนียเราตีจ้าเลยเนาะจันสาพันนี่เนี่ยไอพี่เราเนี่ยจันสาพันบีโซไอลูกเก่าเนี่ยจันสาเต็มบีโซไอลูกเก่าเนี่ยพี่อาชิโกบีโซไอเชิงเปิดลูกเว็บพี่เด้ทีนี้ชิดตอนนี้กูมองมาโรอันนี้เนี่ยมาอยู่นี่เลยจันรู้เรื่องกูพยายามที่เก่งอ่ะอันนี้จู่กูขันซาสิจันนับพี่เด้เอรีอันนี้เนี่ยมาชี้นี่เลยจันรู้ฮะ ก้าวมันเนี่ยอันนี้จู่ขันซาบีมันกันเนี่ยยุ่ยเฉยมือเรียยุ่ยเฉยมือเรียลงไหนลูกเอาเมียมือเรียเอาเมียมือเรียเอาเมียมือเรียยาลายลูเรก้าเฮ้นี่ง่ะจะเล่าตองเอาเมียนี่ละนี่เล่าไรตังจะเล่าตองพิชโทนี่ละพาพี่ลูเล่ลูลาเมโรมาบ่ไอ้ข้าจะรู้มาจันนรูกับพี่โอซี่อาสกาชีเลยง่ะก็เล่นเนี่ยมาตัวนี่ละนี่จะต้องมีบ้านยิ่งกูมองมาโร จันนรูเล่าไรเดียร์อาลงส่งเพื่อไรเดียร์อาลงฮะยาหนองพี่มังกันพี่ยาหนองพี่เอาเมียนเชิงกูยาไหนนะฮะเยสุคริสต์ตัวดีอยู่ตัวอันเลี้ยงเจ้าแม่เพื่อเด็กอามาวเนี่ยมาชีเรดูเรื่องสันตัววาเล่าหนีเรื่องใช่ไหมจันนรูกับพี่มักกูเตะเอาพี่นายบีโรมาโลยาคีกูยาเอาตัวนายเนี่ยสุยอามาวนาเรก้าอันเลี้ยงมาชีเรดูเรื่องอามาจ้าเวนี่มาละแต่ยังชิดตัวนี้กูมองมามีบารู อ่ะมองดาลูสันตัววานเนี่ยเต็มเชื่อมาเนี่ยโกโลเดลโกตัวเรื่องแล้วโกยามเนี่ยนี่ยากูเตช้าจวัดตีบีโรเอาเมียนจีอัลลีลีกูขันซาบีกาวจีตะคูน่าวตะคูเยตัวไหนเนี่ยตัดดาบพี่ผู้พิการลูรอชีบาร์ดีข้ามาไม่ยอมจีดูเรื่องพยายามตีเรื่องมองดาลีก็ตัวรู้มันมีไหนไม่ตีไหนเนี่ยอะไรกูจันนรู้อาพี่ตีเมียนลาบีโรอัลเลนมาชี้ยาเชี้ยแตงโมเนี่ยอัลเลนมาชี้ยาเชี้ย ยาดาวูขันซาจินลาเรค่ะตุโรเลอเลนสีกูชิงกัลลามาพี่เดฮาเลลูยาฮาเลลูยาได้จังจันโนอาบีเจเนติฮาเลเนมาชีลาพี่เดได้จังมังกันสวาวิเชวามังกันสวาส่งเพียบะเอาเมียนชิงกูเลติงกูได้มียาบีพี่เดตีจาร์เรพยาดเข่งเอเลฮา เตี้ยแต่ตาเลสโซลกัยอยากอารมณ์กูพามีเสียมาพี่เดลูพี่เจมาร์เรน่าสงจำไปเนี่ยจันนี่กงชกปามีเฮียชายอนาคตดีจังขันจีงาเซชังเงตเซมาโมเตย์ตัวตุเน่เสียงขันยาตัวตุโกตนาตัวเสียงเนี่ยฉันตาเปลี่ยนมาชินลินตัวยามาเตี้ยอเลนดีปอทุ่งยีเตี้ยมองไม่ดีมอนเตอเลนเกตุพี่เลมีเตี้ยแต่ตาเลสโซลีดมีย เต็มพิวต์เต็มยาเล่นพิเศษบุญยันด้วยชินลินสวาเต็มยาตัดตามามีเสียบุญยันด้วยจันสามาพิวบาร์เลยพยายามเขียนอัลลูโรตายเสียงดอดูเรโกฉันตาปี
မတိတ်တော်သူတွေကိုကြွေးမွေးတနာတော်စိတ်နဲ့ပြုရမယ်ယေရှုခရစ်တော်နောက်ကိုလိုက်တဲ့ကျွန်တော်တို့တွေဟာယေရှုပြုတယ်လို့ပြုတယ်ဆိုရင်ယေရှုပါလို့တယ်လို့မင်းယေရှုဟာလွန်မြောက်ခြင်းပေးတယ်အလို့ကိုလုပ်ပါတယ်အနာရောဂါငြိမ်းချမ်းအလို့ကိုလုပ်ပါတယ်လူတွေကိုဖျားခင်ရဲ့ ဝမ်းမြောက်ဖွယ်တဲ့ရင်စကားကိုပြောကြလေမြားစွာသောသူတွေရဲ့ဝမ်းနေခြင်းစင်းရဲခြင်းကိုအပြေပေးတဲ့အလုပ်ကိုလုပ်ပါတယ်ဒီနေ့ချစ်တော်ညီကိုမောင်တို့တင်းဒီကနေ့အသက်တာထဲမှာမရှင်းမလင်းဖြစ်နေရင်ကိုလုံနေတဲ့အရာတွေအတွက်ကိုကိုကိုစိတ်မချဖြစ်နေရင်စံစာကပြောပါတယ်တင်းရဲ့အလင်းရှင်းလင်းဖို့နဲ့တင်းရဲ့အလင်းထွန်းလင်းဖို့ရန်အတွက် မတိတ်တော်သူဆင်းရဲတော်သူစတဲ့လိုအပ်နေတဲ့ခန္ဓာစိတ်ဝိညာဉ်လိုအပ်နေတဲ့သူတွေစီကိုခရစ်တော်နဲ့အတူလက်တွဲပြီးပြုမူကြပါစို့လို့တိုက်တွန်းပါတယ်ဒါကြောင့်မလို့ဒီနေ့ကိုနှစ်ပြည့်တဲ့အသင်းတော်ရဲ့မွေးနေ့မှာ Be a witness လို့ပြောတဲ့အတိုင်းနောက်နှစ်ပေါင်းများစွာကြာလာတဲ့အခါမှာကနဦးယုံကြည်သူတွေအသင်းတော်စံစာထဲမှာရှိတဲ့အသင်းတော်တွေတိမ်ကောသွားကြတော့ညာလည်းပဲ တချို့အသင်းတော်တွေလူမရှိတော့ပြီးရောင်းစားသွားကြတော့ညာလည်းပဲဒီအသင်းတော်ဟာဖရာရဲ့တက်တည်ဖြစ်ပြီးတော့များစွာသောသူတွေကိုခရစ်တော်စီခေါ်လာနိုင်သောပုံတက်တည်ဖြစ်သောတက်တည်ဖြစ်တဲ့အသက်တာများဖြစ်ဖို့ဆုတောင်းမေတ္တာပို့သားရင်းနဲ့ခွန်အားပေးတိုက်တွန်းပါတယ်ဖျားရှင်အရောက်တိုင်းပေါ်မှာကောင်းချီးပေးပါစေ